ပွဲသတင်းတွေထဲမှာတော့ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့ကအရှိတောင်ပိုင်းတိုင်းစစ်ဌာနချုပ်ကိုတိမ့်ပိုက်လိုက်နိုင်ပြီးလာရှိုးမြို့အုပ်ချုပ်ရေးကိုစတင်နေပြီလို့ကိုကန်တက် MNDA ကဇူလိုင်လ25ရက်နေ့မှာထုတ်ပြန်ကြေညာပါတယ်အဲ့ဒီနောက်မှာတော့လာရှိုးမြို့ထဲမှာကြန့်ရှိနေသေးတဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့ကိုကန်တပ်ဖွဲ့တွေတိုက်ပွဲတွေဆက်ဖြစ်နေခဲ့ပါတယ်။မန္တလေးတိုင်းထဲကမိုးကုံမြို့ကိုတော့တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL အဖွဲ့တွေကဇူလိုင်လ24ရက်နေ့မှာတိမ့်ပိုက်လိုက်နိုင်ပြီးလက်နက်ခဲရဲအမြောက်များကိုတင်စီရမိခဲ့တယ်လို့ကြေညာခဲ့ပါတယ်။ရခိုင်မှာတော့တန်တွဲကရေတပ်စခန်းတစ်ခုကိုအာရခတတော် AA ကထိုးစစ်ဆင်တိုက်ခိုက်နေပါတယ်။မန္တလေးတိုင်းကစင်ကူးမြို့ကိုတိမ့်ပိုက်ထားတဲ့ PDF အဖွဲ့တွေကမတရားဒေသကိုဆက်ပြီးထိုးစစ်ဆင်နေသလိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကတပိတ်ချင်းမြို့နယ်ထဲမှာစစ်ဆင်ရေးဝင်ရောက်လာပြီးရဲစခန်းတစ်ခုကိုတိမ့်ပိုက်ခဲ့ပါတယ်